ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။တိုင်းတာထိမှန်ချန်နေရနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရရှင်။ဒီနေ့မှလည်းတက္ကသိုလ်နေလင်းအောင်ရဲ့အလေးအောင်ပမာတိုင်းအောင်ရှောင်းအပိုင်း54ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျင်းကိုကကျင်းပကိုဖတ်လိုက်တယ်။သူကကျင်းပကိုအလွန်ကျေးဇူးတင်သွားတယ်။ညီလေးမင်းကောင်ကိုကူညီလာကတိုင်းလောကကြီးကိုကူညီလာပါပဲကွာ။ကျင်းကိုကဝမ်းသာအားရပြောပါတယ်။သူကဆက်ပြီးတော့မို့ဆိုရင်မင်းနဲ့ငါတိုက်ပြီးအလကားအချင်းကုန်ရမယ်။မင်းနိုင်ရင်လေတိုင်းလောကကြီးဒီတိုင်းမှာဆက်လက်သွားနေမှာပဲ။ငါနိုင်ရင်တော့တမျိုးပေါ့လေ။ဘာပဲဖြစ်ဖြစ်ငါတို့အတူတူလက်တွဲကြတာပေါ့။ကျင်းကိုကအလွန်ဝမ်းသာနေတယ်။ဒီနေ့ကအလွန်မင်္ဂလာရှိတဲ့နေ့ဖြစ်ပါတယ်။လျံခိုင်းနဲ့ကျင့်ခိုင်းကကြောက်ခွင့်ရင်ကိုတပ်ဖြတ်မဲ့အစီအစဉ်ကိုလေသူတို့ဖြည့်ဆည်းနိုင်လိုက်တယ်။ကျင်းပါလမ်းရည်နဲ့မင်းစည်းတို့ကလည်းမိမိတို့အဖွဲ့ကိုဝင်လာကြတယ်။ကျင်းကိုကဝမ်းသာအားရဖြစ်နေတယ်။မိုးတိမ်တီဝီကကျင်းကိုဝမ်းသာနေတာကိုကြည့်ပြီးတော့ပျော်ရွှင်နေမိတယ်။အခုတိတ်လည်းပျော်မနေနဲ့အောင်အခုတိုက်ပွဲလည်းပြီးသွားပြီလူစစ်အောင်နော်။မိုးတိမ်တီဝီရဲ့အပြောကြောင့်ကျင်းကိုစက္ကနဲ့တုံ့လုပ်သွားတယ်။သူကချက်ချင်းလူစစ်တော်တယ်။အဲ့ဒီအခါမိုးခိုးတို့လက်များပျောက်နေကြောင်းကိုတွေ့ရှိရတယ်။ကျင်းကိုကဟူရဲ့အော်ကိုမေးလိုက်တယ်။ဟူရဲ့အော်၊မင်းမိုးခိုးတို့လက်များကိုတွေ့လိုက်လား။ဟူရဲ့အော်ကပြောလိုက်တယ်။တွေ့လိုက်တယ်။စောစောကသူတို့လက်များနေအောင်ရန်သူနှစ်ယောက်နောက်ကိုလိုက်သွားကြတာတွေ့လိုက်တယ်။ကျင်းကိုကငင်းညူလိုက်တယ်။ဟာဗျာမိုးခုနဲ့အတော်ဆင်းတို့ ਆ လေဗျာ။ရန်သူနောက်ကိုမလိုက်ပါနဲ့လို့ကျွန်တော်မှားထားရနေ။မိုးတိမ်တီဝီကဇောဘော်အကိုရာဇောနဲ့လိုက်ကြတော့အကိုမှားထားတာတွေကိုလည်းသတိမရဘဲနဲ့လိုက်သွားမိတာဖြစ်မှာပေါ့။တမန်ချိန်မှာသူတို့ဟာအကိုစကားကိုနားထောင်ကြတာပဲ။ကဲသူတို့ညကိုစိတ်မချအောင်ကျွန်တော်တို့လိုက်ကြမယ်။သူတို့ဘယ်ဘက်ကိုထွက်ပြေးသွားကြလဲ။ကျင်းကိုကဟူရဲ့အော်ကိုလှမ်းမိလိုက်ပါရဲ့။ဟူရဲ့အော်ကသူတို့တောင်ဘက်ကိုပြေးသွားကြတယ်။နုမန်ကဝင်ပြောရင်သူတို့လိုက်သွားတဲ့တိုင်းသမားနှစ်ယောက်ကိုကျွန်တော်သိလိုက်ပါရဲ့အကိုကြီး။တောကြောင်ညီနောင်တိုင်းသမားနှစ်ယောက်ပဲ။ကျင်းကိုကစိုးရင်ရတာကအများကြီးပဲ။အရေးကြီးဆုံးချက်ကရန်သူပြေးတဲ့ဘက်မှာသူတို့ခေါင်းဆောင်နဲ့စောင့်နေကြမှာပဲခေါင်းဆောင်နေနဲ့ပြိုင်မယ်ဆိုရင်တော့မူးခိုးတို့လည်းများဘလို့နီးလည်းမှမနိုင်နိုင်ဘူးကျင်းကိုကဟူရဲ့အော်ကိုမာကြပါရဲ့ဟူရဲ့အော်ရင်မင်းရဲ့အမလေးမိုးတိမ်တီဝီရဲ့ခြောက်လေလုံးရဲ့အတူတူနေပါဘယ်တော့မှမခွဲပါနဲ့ကျန်းတဲ့အဖွဲသားတွေကကျွန်တော်နောက်ကိုလိုက်ခဲ့ပါကျွန်တော်ဦးဆောင်သွားမယ်မူးခိုးကရိုင်းတသက်ပဲရာသူပြည့်ရည်ဘာတွေလည်းမသိဘူးသူတို့လိုက်သွားတာကျွန်တော်လုံးဝစိတ်မချဘူး။ရန်သူထောင်ချောက်မိရင်အခက်ပဲ။ဝမ်ကျုံချန်ကဆရာကျွန်တော်ရှိပြီးသွားရမလားဆရာ။ကျင်းကိုဟာမလိုဘူး။ငါပဲဥဆောင်မယ်။ကဲမင်းတို့လိုက်ခဲ့ကြပြီတော့။သူတို့ကတောင်ပိတ်အရက်ကိုပြေးနေကြတော့တယ်။သူတို့ကလေး20ခန့်ပြေးလာမိပြီမယ်လေ။မူးခိုးတို့လည်းများကိုလုံးဝမတွေ့ရပါဘူး။ဝမ်ကျုံချန်ကဆရာဒီနေရာကခြံကျင်မြို့နဲ့အတူနီးလာပါပြီရှေ့ဆက်သွားရင်ခြံကျင်မြို့ကိုရောက်သွားလိမ့်မယ်ဆရာသူတို့ရှေ့ဆက်သွားတော့လမ်းမကြီးပေါ်တက်ပြီးလမ်းမအတိုင်းရှောက်လာကြတယ်ငါလီကရှောက်ပြီးသွားပြီမေဘိုးခိုးတို့လက်မယားကိုမတွေ့ကြရပါရန်သူအရေးရံကိုလည်းမတွေ့ရပါအဲ့ဒီကကျင်းကိုကတောင်ဘက်အရက်ကိုလိုက်လာခဲ့တာမားများမားပြီလားလို့တွေးမိပါရဲ့မူခိုးတို့လည်းများအသက်အန္တရာယ်များတွေ့နေပြီလားအားလုံးရဲ့စိတ်ထဲမှာဒီလိုပဲစိုးရိမ်နေကြတယ်ကျင်းကိုဂုံယူခဲ့တဲ့အချက်ကသူ့အဖွဲသားတွေကတေဖို့မဆိုထားနဲ့ဒဏ်ရာရသူတော်မရှိခဲ့တာပါအခုအချိန်ကြီးကပြည့်ရင်းသွားလိမ့်ပြီလားမူခိုးနဲ့သူ့ဇနီးတာအသက်ခံလိုက်ရရင်ကျင်းကိုရအဖွဲထိမ့်သိမ်းလာခဲ့တဲ့ဂုံကပြတ်သွားလိမ့်မယ်။ဂုံပြတ်ခြင်းတဲ့အဖ
ဖွဲ့သားနှစ်ဦးအသက်သေဆုံးရခြင်းဆိုတဲ့တမိုးကြီးကိုကျင်းကိုပေးရပါလိမ့်မယ်သူကလိုက်မတိုက်ပါနဲ့လို့ဆိုထားပါလေနဲ့လိုက်တိုက်တဲ့အတွက်ဒီလိုအဖြစ်ဆိုကြုံရခြင်းဖြစ်ပေလိမ့်မယ်ဒီလိုအဖြစ်ဆိုမကြုံရပါစေနဲ့လို့ပဲကျင်းကိုဆူတောင်းနေမိတယ်အားလုံးကိုစီစိုးရိမ်နေကြတာနဲ့ကိုဖို့ပညာသုံးပြီးတော့အားလုံးပဲပြင်းမြင်ကြပါတယ်သူတို့အားလုံးကနားကိုဖွင့်မျက်စိဖွင့်ထားကြတယ်ကြီးကတောင်းမောင်မျက်လုံးတွေနဲ့ရှေ့နဲ့နောက်ပတ်ဝန်းကျင်ကိုကြည့်ရှုနေကြတယ်သူတို့ကခြံကျင်မြို့ကိုသွားတဲ့လမ်းမကြီးအတိုင်းပြေးခဲ့ကြတယ်တပည့်တွေကတရိပ်ရိပ်ကြံရိပ်ခဲ့တယ်ဟုတ်အားလုံးရကြရှေဆုံးကကျင်းကိုကအော်လိုက်တယ်အားလုံးကရက်တန်သွားကြတယ်သူတို့အားလုံးကရှေ့ကိုလှမ်းကြည့်လိုက်တယ်ရှေ့မှာတခုခုမြင်လို့သာကျင်းကိုကသူတို့ကိုရက်ခိုင်းခြင်းဖြစ်မှာကိုသူတို့သိကြတယ်ဒါကြောင့်အားလုံးကပဲရှေ့ကိုလှမ်းကြည့်ကြခြင်းဖြစ်ပါတယ်ရှေ့တလီကအလိုကလူနှစ်ယောက်လျှောက်လာနေတာကိုသူတို့တွေ့ကြရတယ်ကျင်းကိုကအဲ့ဒီလူနှစ်ယောက်ကိုစူးစိုက်ကြည့်နေတယ်။အဲ့ဒီလူနှစ်ယောက်ကလည်းသူတို့နဲ့မျက်နှာချင်းဆိုင်ပြီးတော့ရှောက်လာနေခြင်းဖြစ်ပါတယ်။အဲ့ဒီလူနှစ်ဦးကသူတို့နဲ့တဖြည်းဖြည်းနီးလာတယ်။မကြမီအဲ့ဒီလူနှစ်ယောက်ရဲ့မျက်နှာကိုမြင်ကြရတော့တယ်။ကျင်းကိုကအလွန်အံ့ဩသွားတယ်။အဲ့ဒီလူနှစ်ယောက်ကဘာသူပါလဲ။ပါရာတောက်နေဝလာတိုင်းသမားကြီးရှောက်လာသူတွေကပါရာတောက်နေဝလာတိုင်းသမားကြီးတို့ပဲဖြစ်ပါတယ်ကျင်းကိုကမမြော်လိမ့်တဲ့အချိန်မှာမမြော်လိမ့်တဲ့လူတစ်ယောက်ကိုတွေ့ရတာနဲ့အလွန်အံ့အားတင်သွားတယ်ကျင်းကိုကစီးပြီးမေးလိုက်တယ်အကုန်ကြီးတို့ဘယ်ကနေဘလို့ရောက်လာကြတာလဲပါရာတောက်ကလည်းကျင်းကိုကိုပြန်မေးတယ်မင်းတို့ဖွဲ့ဒီဘက်ကိုလာတာကမူခုတို့လက်များကိုလာရှာတာလားပါရာတောက်နေဝလာတိုင်းသမားကြီးတို့ရဲ့မျက်နာကတည်ကြည်နေတယ်။ပါရာတောက်ရဲ့မျက်နာကအရင်ချိန်တွေကတော့မဟုတ်ပါ။ဒါကြောင့်ကျင်းကိုစိတ်ထင်သွားတယ်။အကိုကြီးသူတို့လင်မယားကိုတွေးလိုက်မိသေးလား။ပါရာတောက်ကသပြင်းချလိုက်တယ်။ဝလာတိုင်းသမားကြီးကခေါင်းကိုအောက်ဆိုင်လိုက်တယ်။ဒါကိုမြင်တဲ့အခါကျင်းကိုကမူခုတို့လင်မယားအတွေ့ပေါ်လို့တော့စိုးရိမ်သွားတယ်။ကြံရှိနေတဲ့တိုင်းသမားတွေကလေအဲ့ဒီအချင်းရာတွေကိုမြင်တာနဲ့ရင်တထိတ်ထိတ်ဖြစ်နေကြတယ်။ကျင်းကိုနဲ့ပါရာတောက်တို့အပြန်အလှန်ပြောစကားကိုတိတ်ဆိတ်စွာနားထောင်နေကြရတယ်။ပါရာတောက်ရဲ့အတန်ကတိုးသွားရလို့အများကထင်ကြတယ်။သူ့တန်ကကြေကွဲတန်လို့ထင်ကြရတယ်။မင်းတို့ရောက်လာတာနောက်ကြတယ်။တို့တွေလည်းနည်းနည်းနောက်ကျသွားတယ်။ပါရာတောက်ကအဲ့ဒီစကားကိုပြောပြီးတော့ငြိမ်သွားတယ်။ကျင်းကိုထိတ်လန့်သွားတယ်။ပါရာတောက်ရဲ့စကားမှာစိတ်မကောင်းစရာအဖြစ်တွေလွှမ်းခြုံနေတယ်မဟုတ်ပါလား။အကိုကြီးသူတို့လင်မယားကျင်းကိုကဆက်ပြီးတော့မမေးနိုင်တော့ပါ။ပါရာတောက်ကခေါင်းတစ်ချက်ညိတ်လိုက်ပြီးအေးမူခုသူတို့လင်မယားတေကြပြီ။ကျင်းကိုကဟာကနေဖြစ်သွားတယ်။တုံးတော့ကနားထောင်နေကြတဲ့တိုင်းသမားတွေကလည်းဟာကနေဖြစ်သွားကြတယ်။တပြင်းချကြတယ်၊စုတ်တက်ကြတယ်။ကျင်းကိုရဲ့ရင်ကနာကျင်နေလေပြီ။သူကအလွန်ခံစားတတ်သူဖြစ်ပါတယ်။မူခို့လို့လည်းမရ။အယိုးကန်အတိုင်းဆက်ဆံမှုကိုသူတန်ရုံးစင်တွေ့ခဲ့တာကြပြီ။မူခို့လို့လည်းမရကိုဘသူတွေတတ်လိုက်တာလဲ။ကျင်းကိုကအန်ကျိတ်ပြီးမေးလိုက်တယ်။ပါရာတောက်ကသူကတောကြောင်နှကောင်ကြောင်သေးတာဖြစ်မှာပေါ့။ဒီတောကြောင်နှကောင်လားမိရင်တော့အရေးကိုဆောက်ပြစ်မယ်။ဝမ်းကြုံကြံကကြုံသွားလိုက်တယ်။ပါရာတောက်ကခေါင်းရလိုက်တယ်။တောကြောင်နှကောင်ကြောင်သေးတာဖြစ်မှာပေါ့လို့သာပြောတာ။သူတို့တတ်တယ်လို့ငါမပြောပါဘူး။ငါတို့ရောက်တော့မူခိုးတို့လည်းမရကချင်းချင်းထိုးခုန်နေကြတာတွေ့ရတယ်။တယောက်နဲ့တယောက်အပြင်းထန်တိုက်ခိုက်နေကြတယ်။ဗျာ!သူတို့လင်မယားကအ
ချင်းချင်းထိုးခေါက်တိုက်ခိုက်နေတယ်ဟုတ်လား?အဖွဲသားတွေကအဲဩသွားကြတယ်။ကျင်းကိုကဘာမှမပြောနိုင်တော့ပါ။ဗစက်အဟောင်းသားဖြစ်သွားလေတယ်။အဖွဲသားတွေရဲ့နှုတ်ကဟင်းကနေဟာကနေဖြစ်သွားကြတယ်။အတန်ကြာမှကျင်းကိုကတုံတုံရီရီနဲ့ပြောတယ်။သူတို့လည်းမများဘလို့ရံဖြစ်တာလေ။မုခုကအတော်စင်းကိုတိတ်ချက်တာ။အတော်စင်းကလည်းမုခုကိုတိတ်ချက်တာ။မုခုကအတော်စင်းကိုချစ်တဲ့အတွက်တိတ်ကြောက်ခဲ့တယ်။ "तू ကဘာဖြစ်လို့သူ့မိမကိုတတ်ရတာလဲ။သူ့မိမကလည်းဘာဖြစ်လို့မုခုကိုတတ်ရတာလဲ။ဖြစ်ပုံကအံ့ဩစရာပါလားအကိုကြီးရဲ့။ပါလာတော့ကငါနဲ့ဝလာသူတို့လည်းမများတိုက်ခိုက်နေတာကိုအဝေးကလှမ်းမြင်ရတာပါ။တိုက်ခိုက်နေကြတယ်ဆိုတော့ရန်သူနှစ်ယောက်လိုထင်တာပေါ့။နောက်တော့မှမုခုကိုလည်းမများဖြစ်တယ်ဆိုတာမြင်ရတယ်။အကိုကြီးတို့မတားမြစ်ဘူးလားအဝေးကမြင်ရတာလေအဝေးကလှမ်းအောင်ရတာပေါ့မူခုမလုံးနဲ့အတော်စင်းမလုံးနဲ့လို့အော်ဟစ်တားမြစ်ရတာပေါ့ဒါပေမဲ့ငါတို့ပြောတာကိုသူတို့နားမဝင်ဘူးသူတို့မကြဘူးမူခုကသူ့မိမကိုမြေခွေးသွားဆွဲတင်းပုတ်နဲ့ထုတယ်သူ့မိမကလည်းသူ့ကိုတရှိနဲ့ထိုးတယ်သူတို့ကလည်းလဲကြသွားမှာငါတို့ညောင်နဲ့သူတို့အနီးကိုရောက်တော်တယ်။ငါတို့အနီးကရောက်လို့အော်ဟစ်တားမြင်လည်းမရပါဘူး။ဘလို့ဖြစ်တာလဲ။ဘလို့များဖြစ်ကြတာလဲ။ဘလို့ဖြစ်ရမလဲ။သူတို့နှစ်ယောက်စလုံးစိတ်တွေဖောက်ပြန်ကုန်တာကို။ဗျာ။ဘလို့စိတ်ဖောက်ပြန်နေရဟုတ်လား။ဟုတ်တယ်။စိတ်ဖောက်ပြန်နေလို့အလုံးချက်တဲ့လင်မယားကတယောက်ကိုတယောက်တတ်တာပေါ့။မဟုတ်ရင်ဘယ်တတ်နိုင်မလဲ။နောက်ပြီးသူတို့ကငါတို့ကိုသိတာပဲငါတို့အဝေးကနေမလုံနဲ့မူခုမလုံနဲ့အတော်စင်းဆိုပြီးတော့ဥရဖာရပြေးလာနေတာသူတို့စိတ်ကောင်းဝင်နေရင်ကြားမှာပေါ့အခုတော့လုံးဝမကြားပဲထိုးခုန်နေလိုက်တာတကယ်ရန်သူတော်ကြီးတွေကြားနေရပြီဘလို့ဖြစ်တာလဲအခုရေဟုတ်တယ်သူတို့ကစိတ်ဖောက်ပြန်နေကြတာသူတို့ကိုစိတ်ဖောက်ပြန်သွားအောင်လုပ်တဲ့သူရှိတယ်အဲ့ဒါဘယ်သူလဲသိကြရဲ့လားကျင်းကိုကခေါင်းခါရီသူတို့လင်မယားကိုစိတ်ပြောင်းအောင်လှုပ်လိုက်တဲ့လူကအစိတ်အေဂရစ်ပဲဗျာကျင်းကိုကဗျာလို့သာတလုံးအော်နိုင်ပြီးတော့ချက်မဲ့မပြောနိုင်တော့ပါသူကအစိတ်အေဂရစ်ဆိုတဲ့စကားလုံးကိုဒုတိယအကြိမ်ကြားရခြင်းဖြစ်ပါတယ်ဒုတိယအကြိမ်ကြားရတဲ့အခါသူနဲ့အလွန်ခင်မင်းရင်းနေတဲ့မူခုနဲ့အတော်စဲတို့တေးရလိမ့်ပြီအဲ့ဒီနာမည်ကိုစကြတဲ့ကသူ့စိတ်ထဲမှာတမျိုးကြီးခံစားရတာတွေကိုအခုတော့အထိပယ်ဖော်နိုင်လေပြီအစိတ်အေဂရစ်ကသူ့ကိုတနည်းနည်းနဲ့ဒုက္ခပေးမဲ့သူဖြစ်ကြောင်းသိရလေပြီပါရာတော့ကဆက်ပြောတယ်တုံးရံစင်းကအကူညီတောင်းလို့အစိတ်အေဂရစ်ကအကူညီပေးလာပြီသူကတိုင်းလောကမှာပြန်ပြီးတော့လှုပ်ရှားလာပြီဩဒီလိုလားဒါနဲ့အစိတ်အေဂရစ်ကမူခိုးတို့လင်မယားကိုဘလို့များစိတ်ဖောက်ပြန်အောင်လှုပ်လိုက်တာပါလေ။နာမည်ကအစိတ်အေဂရစ်လေ။အစိတ်ကိုတုံးတဲ့နေရာမှာဘသူမှသူ့ကိုမမီလို့အစိတ်အေဂရစ်လို့ခေါ်တာပဲ။သူကအစိတ်မုံကိုတုံးပြီးတော့မူခိုးတို့လင်မယားကိုစိတ်ဖောက်ပြန်အောင်လှုပ်လိုက်တာပေါ့။တော်တော်ကိုဆုံးယုတ်တဲ့အစိတ်အေဂရစ်ပဲ။မူခိုးတို့လင်မယားကအစိတ်အေဂရစ်ကိုမမြင်ဘူးလေ။ဒီတော့ရသူဆိုပြီးတော့တိုက်ကြမှာပေါ့အထီးကကတော့တောကြောင်၎င်းပဲသူတို့ကအစိတ်အေဂရစ်နဲ့တွေ့အောင်နှားခေါ်လာတဲ့လူတွေပဲဒီတောကြောင်၎င်းကျွန်တော်တတ်မယ်ဝမ်းချုံချံကမကြိမ်မချမ်းနိုင်ပဲအော်နေတယ်သူတို့အုပ်စုကတယောက်နဲ့တယောက်အပြုံးစုံနေကြပြီမဲ့လေတန်ရုံးစင်တော့ရှိကြတယ်ပါရာတောက်ကဆက်ပြောတယ်သူတို့လင်မယားနဲ့အစိတ်အေဂရစ်တိုက်ခိုက်ကြတော့အစိတ်အေဂရစ်ကရင်စဲမိုးပန်းဆိုတဲ့စိတ်မုံနဲ့ပြစ်လိုက်လိမ့်မယ်။အဲဒီစိတ်မုံကိုရှူရှိုက်မိတာနဲ့မူခိုးတို့လင်မယားတွေကစိတ်တွေကြောက်ကြက်ဖြစ်ကုန်လိမ့်မယ်။စိတ်တွေဖောက်ပြန်ကုန်လိမ့်မယ်။အဲဒီမှာလင်မယားတွေကတယောက်ကိုတယောက်မျိုးသူရံပတ်လို့တိုက်ခိုက်ကြတော့တာပဲ။အေးမတွေ့လိုက်ရတော့ဘူး။အဲ့ဒါတွေကိုငါစဉ်းကျင်စဉ်းစားပြီးပြောတာ။
အဲ့ဒီအတိုင်းပဲဖြစ်ပါလိမ့်မယ်သူတို့လက်များတွေအလောင်းကရောဟိုးနောက်ဘက်ကကြောက်တုံးကြီးနောက်နားမှာပါလူသူလည်းမရှိတော့သူတို့တို့ထင်းတိုင်းကျဲပြီးသက်ပြတ်တော့တာပဲကျွန်တော်တို့သွားကြည့်ကြရအောင်ပါထာတောင်းနေဝလာတိုင်းသမားကြီးတို့ကသူတို့နဲ့တူပြန်လျှောက်လာကြရတယ်ဒီလိုနဲ့သူတို့ကဘုခိုးတို့စင်းမောင်နဲ့အလောင်းတွေအကြီးကိုရောက်ရှိလာတယ်ပါရာတောက်ကရင်စင်းမိုပန်းဆိုတဲ့အစိတ်ကတားနဲ့အဖေသမီးနဲ့အမေကိုတော့စိတ်ပြောင်းနေပြီးတိုက်ခိုက်စေနိုင်တယ်အဲ့ဒီအစိတ်မုံကိုရှူရှိုက်မိတဲ့သူဘယ်သူမှမဆိုတက်ပြတ်ခြင်းနဲ့စိတ်တွေပေါ်လာတော့တာပဲအင်မတန်ကြောက်စရာကောင်းတဲ့အစိတ်ဆေးမုံပါသူကဆက်ပြောတယ်အဲ့ဒီအစိတ်ဆေးမုံကိုတုံးတယ်လို့ ਆ တယ်အစိတ်ဆေးမျိုးစုံကိုနေနေမှာကိုင်နိုင်တယ်တော်ရုံတန်ရုံလို့သွားကိုင်ရင်အဲ့ဒီသူလည်းစိတ်ပေါက်ပြန်သွားတာပဲပါရာတောက်ရဲ့မျက်နှာကတည်ကြည်နေတယ်သူကလည်းမူခိုးတို့လက်မယားသေဆုံးရခြင်းအတွက်စိတ်မကောင်းဖြစ်နေပါတယ်တိုင်းလောကမှာအစိတ်ကျွမ်းကျင်တယ်လို့ဆယ်ဦးလောက်ပဲရှိတယ်လက်ချိုးရေတွက်လို့ရတယ်ဆိုပါတော့ဒါပေမဲ့အဲ့ဒီရင်စင်မူပန်းဆိုတဲ့အစိတ်ကတော့ဘသူမှမကင်ရဘူးသူတယောက်တည်းပဲနားလေတယ်ဖြည့်စည်းကလည်းသူ့မှာပဲရှိတယ်ပါရာတောက်ကအကုန်သိတယ်ကျင်းကိုကမူခိုးတို့လက်မယားအလောင်းကိုကြည့်ပါရဲ့အလောင်းနှလုံးကညိုမဲနေတယ်အဲ့ဒီအစိတ်မိပြီးသိရင်ဒီလိုပဲညိုတက်တယ်ပါရာတောက်ကရှင်းပြရဲ့ကျင်းကိုကတိုင်းသမားတွေကိုကြည့်ပြီးပြောပါတယ်အားလုံးကျွန်တော်နောက်ကိုလိုက်ခဲ့ကြပါအခုကျွန်တော်တို့အစိတ်အေဂရစ်ကိုပိုက်စိတ်တိုက်ပြီးရှာမယ်။နုမန်ခမားကတော့မူခိုးတို့ဇနီးမောင်နဲ့အလောင်းကိုမြေမြုပ်ပေးလိုက်ပါ။ပြီးရင်ကျွန်တော်နောက်ကိုလိုက်ခဲ့ပါ။ကျွန်တော်တို့တက်ပင်နေမှာအမှတ်သားလုပ်ခဲ့မယ်။ဝလာအတိုင်းသမားကြီးကဝင်ပြောလာတယ်။ငါနဲ့ပါရာတောက်ရှိကသွားမယ်။ငါတို့လည်းမင်းတို့နဲ့လိုက်ခဲ့မယ်။ကျင်းကိုကခေါင်းညိတယ်။အကိုကြီးတို့လိုက်မယ်ဆိုတော့ကျွန်တော်တို့ပိုအားရှိတာပေါ့။အကုံကြီးတို့ရှေ့ကသွားချင်တယ်ဆိုလဲသွားပါကျွန်တော်တို့ပို့ပြီးတော့ဘေးကင်းတာပေါ့ပါရာတောက်နေဝလာတိုင်းသမားကြီးတို့ကထွက်ပြေးသွားကြတော့တယ်ကျင်းကိုတို့လည်းထွက်ခွာလာကြတယ်သူတို့ဆယ်လီကထွက်လာပြီးတဲ့အခါသူတို့ရှေ့မှာလူ9ယောက်ပြေးနေတယ်အဲ့ဒီလူ9ယောက်ပြေးနှုန်းကနေတယ်ထော်နေထော်နေပြေးနေကြခြင်းဖြစ်တာနဲ့ကျင်းကိုတို့ကသူတို့ကိုကောင်းစွာလှမ်းမြင်ကြရတယ်ခေးဖန်ချင်နဲ့ကျက်သစ်သုံးဘော်တို့ကပြေးတက်လာပြီးကျင်းကိုကိုပြောပါတယ်ညီလေးရှေ့မှာရန်သူအကိုကြီးရှေ့ကလူတွေကရန်သူတွေနဲ့တူတယ်ဝမ်ကျောင်းချံကပြောလိုက်တယ်သူ့အတန်ကဒေါသတန်အပြစ်ပါတယ်အဲ့ဒါတောကြောင်ကြီးတော်နဲ့သူ့အဖွဲ့သား၃ယောက်ပဲကျင်းကိုကငါတို့သူ့ကိုလိုက်မိပါလိမ့်မယ်သူတို့တိတ်ပြေးနိုင်မှာမဟုတ်ပါဘူးဝမ်ကျောင်းချံကဟောသူတို့ရက်ပြီးနောက်ကိုလှည့်ကြည့်ကြတယ်ကျွန်တော်တို့ကိုမြင်သွားပြီဟောပြေးကြပြီအញ្ញံပြေးကြပြီကျင်းကိုကညွန်ကြတယ်ဝမ်ကျောင်းချံမင်းကညာဘက်ကပတ်ပြီးလိုက်ဒီလူတွေပြေးမလွတ်ပါဘူးမင်းစီလဲဝမ်ကျောင်းချံနဲ့အတူလှိုက်သွားပါဝမ်ကျောင်းချံနဲ့မင်းစီတို့ကညာဘက်ကလိုက်ကြတယ်သူတို့ကကိုဖပညာကိုအစွမ်းကုန်တုံးပြီးတော့လိုက်ကြနေတယ်။အတော်နီးတဲ့အခါဝမ်ကျောင်းချံကအတွင်းအားထုတ်ပြီးတော့အော်တယ်။တောကြောင့်မကောင်းမင်းတို့ရက်လိုက်ကြ။မင်းတို့ပြေးလို့လွတ်မယ်ထင်လား။မလွတ်ဘူးကွာမလွတ်ဘူး။ငါတို့အားလုံးကလူကောင်းနေကြပြီ။မင်းတို့ကိုတေးလိုက်လို့မိတယ်။မင်းတို့သာဒဏ်ရာရနေကြတာ။ရှေ့ကလူ9ယောက်ကထော်နီးထော်နီးနဲ့အမြန်ဆုံးပြေးနေကြတယ်။ကျင်းကိုကကဲဘဲဘက်ကကျက်သစ်သုံးပေါ်လိုက်လမ်းကြီးလည်းလိုက်သွားပါဘဲဘက်ကကျက်သစ်သုံးပေါ်နဲ့လမ်းကြီးတို့လည်းလိုက်သွားကြတယ်အလဲကကျင်းကိုကပြေးလိုက်ပါတယ်သုံးနောက်ကတိုင်းသမားအားလုံးပြေးလိုက်ကြတယ်ရွှေဝတ်စုံတိုင်းသမားကျင်းပရင်ရှင်ဘက်ကရွှေရောင်တွေလဲလံနေတယ်တောကြောင်ကြီးနောင်နဲ့တိုင်းသမားသုံးယောက်ကဘဲဘက်ကိုကွေ့ပြေးတယ်လူနေတဲ့ဘက်ကိုကြွေပြေးခြင်းဖြစ်ပါတယ်။ဘယ်ဘက်ကိုကြွေပြေးတာကြောင့်ကျက်တဲ့သုံးပေါ်နဲ့လမ်းကြီးတို့နဲ့ထိတ်တိုက်သွားတိုးပါတယ်။ကဲ
မင်းတို့ပြေးလို့မလွတ်ပါဘူးလို့ငါတို့ပြောနေရမဟုတ်လားတောကြောင်အုပ်စုနဲ့စသိအုပ်စုတွေ့ကြတော့တယ်သူတို့ကအပြင်းအထန်တိုက်ခိုက်ကြတယ်တောကြောင်အုပ်စုကဒဏ်ရာရနေသူတွေဖြစ်ပြီးခွန်အားပြည့်မတိုက်နိုင်ကြပါစသိသုံးပေါ်နဲ့လမ်းကြီးတို့ကညာညာတာတာမတိုက်ခိုက်တော့ပါသူတို့ကတောကြောင်တွေကိုလည်းဒေါသထွက်နေသူဖြစ်တာနဲ့အပြင်းအထန်ထိုးခုတ်တိုက်ခိုက်ကြပါတယ်တောကြောင်ကြီးနောက်နှစ်ယောက်နဲ့အဖို့သုံးယောက်ကအော်ဟစ်လဲကြသွားတော့တယ်ကျင်းကိုတို့လည်းရောက်ရှိလာတယ်သူတို့ငုံကြည့်နေစဉ်ရွှေဝတ်စုံကျင်းပါကဘေးဘီကိုကြည့်နေတယ်သူကတနေရာကိုလက်ညှိုးထိုးပြီးတော့အော်ပါတော့တယ်ဟောဟောမှာအဖိုးကြီးတယောက်အစိတ်အေးကရများဖြစ်နေမလားမသိဘူးတောကြောင်တွေကိုဝိုင်းကြည့်နေတယ်တိုင်းသမားတွေကအစိတ်အေးကရဆိုရင်အတန်ကြားကြတာနဲ့အလုံးခါဆန်သွားကြတယ်သူတို့ကကျင်းပါညွန်ပြရာကိုအလုံးလိုက်ကြည့်ကြတယ်ကျင်းပါကတိုင်းသမားအလုံးကိုကျွန်တော်ပြောလိုက်ပါတယ်ခမည်းတော်အလုံးအတင်မရဲကြပါနဲ့အစိတ်အေကရစ်နဲ့တိုက်တဲ့အခါမှာသတိထားဘသူမှသူနဲ့စိတ်လွတ်ကိုလို့မတိုက်ရဲပါဘူးသူကအစိတ်မုန်နေအတုံးပြလိုက်ရင်အလုံးအသက်အန္တရာယ်ဖြစ်ကုန်လိမ့်မယ်ဟိုင်လီစင်းကပြောလိုက်တယ်အဲ့ဒီအဖိုးကြီးဟာဟောဟိုတစ်ပင်နေနောက်ွယ်ကစသစ်သုံးပေါ်နဲ့တိုက်တာကိုချောင်းကြည့်နေတာပဲသူကအစိတ်အေးကရစ်ဆိုရင်ဘာကြောင့်သူ့လူတွေကိုသူ့လားမကူရတာလဲဘယ်ကောင်းဆောင်မစိုးကိုယ့်လက်အောက်ငယ်သားကိုကူစမြဲပဲကျင်းကိုကရှင်းပြတယ်ကျွန်တော်တို့ကလူများတွေမဟုတ်လားလူများတော့သူကရှောင်ပုံးနေရမှာပေါ့ကျင်းကိုကဒီလိုပြောမိတာနဲ့ကဲကျွန်တော်တယောက်တည်းအဲ့ဒီဘက်ကိုသွားကြည့်လိုက်အောင်မယ်ခမည်းတော်နောက်ကနေခွာပြီးလိုက်ခဲ့ကြပါသူထွက်ပြီးရှင်းရှင်းသိရတာပေါ့ဟိုင်လီစင်းကပါရာတောက်နေဝလာတိုင်းသမားကြီးကိုမတွေ့ကြရတော့ဘူးသူတို့ဘဲကိုပျောက်သွားလဲမသိဘူးဝမ်ကျုံချံကရှိမှာပါဒီနီးနားမှာပဲရှိမှာပါသူတို့မဝင်သာသေးလို့ချောင်းနေတာလေဖြစ်ချင်ဖြစ်မယ်မဝင်ကျင်သေးလို့ကြည့်နေရလဲဖြစ်ချင်းဖြစ်မယ်ကျင်းကိုကရှေ့ကပြေးသွားပါတယ်တစ်ပင်တစ်ပင်အနည်းကိုရောက်တဲ့အခါနောက်ကလူတွေကိုရက်ပြီးတော့စောင့်နေနောက်ကလူတွေမိလာတော့သူကကျင်းပါကိုလှမ်းပြောလိုက်တယ်ကျင်းပါညီလေးပြတဲ့အဖိုးကြီးနဲ့တူလူသုံးလေးယောက်လောက်ကိုတွေ့ရတယ်သူတို့တစ်ပင်ကြီးကွယ်ပြီးတော့ပုန်းနေတာကျင်းပါကအခုကျင်းကိုတောင်ဝင်ခွဲပေးပါကျွန်တော်တို့အစုလိုက်အပြုံလိုက်ဝင်ကြတာတဲ့လူစုခွဲပြီးတော့ဝင်လာကပိုကောင်းပြီကျင်းကိုကခေါင်းညိတ်လိုက်တယ်ကဲဒီအဖိုးကြီးစီကိုဝင်ကြမယ်အားလုံးသတိရထားကြတော့ကျင်းပါနဲ့စီဝံချူတို့ကဘဲဘက်ကနေမဝင်ခင်ဝင်ကြပါမင်းစီနဲ့ဟူရဲ့အော်ကိုခေါ်သွားပါကြံတဲ့လူအားလုံးကညာဘက်ကဝင်ပါကျွန်တော်နဲ့မိုးတိမ်တီဝီကတက်တဲ့ရင်ဆိုင်ပဲသူကအစိတ်အေးကရစ်မဟုတ်ရင်တော့ကိစ္စမရှိဘူးအစိတ်အေးကရစ်ဖြစ်နေရင်အားလုံးအစိတ်ကြောင့်ဒုက္ခရောက်နိုင်တယ်ဆိုတာသတိထားကြပါကဲသွားကြပြီတော့တိုင်းသမားတွေကလူစုခွဲပြီးတော့ဝင်ဖို့ဟန့်ပြင်ကြတယ်အစိတ်အေးကရစ်လိုယူဆရတဲ့အဖိုးကသူ့ဘက်တော်သား၄-၅ယောက်နဲ့တပ်ပင်အကွဲမှာရှိနေတယ်မောဒင်ဒေဝီကကျင်းကိုကိုပြောပြတယ်အကိုအခုညီမတို့ဒီမှာရောက်နေတာအတော်ကြပြီ။ဒါပေမဲ့နှုတ်မှန်အခုထက်တည်းရောက်မလာသေးဘူး။နှုတ်မှန်ရောက်တင်တာကြပြီ။အဲ့ဒီကိစ္စကိုအခုပြစ်မထားသင့်ဘူး။ချင်းကိုကတွေ့ဝေသွားတယ်။ဟုတ်တယ်။ညီမပြောတာမှန်တယ်။နှုတ်မှန်ရောက်တင်နေပြီ။သူတစ်ခုခုဖြစ်ရင်အကိုတောင်းဝန်မကင်းဘူး။အကိုကအလောင်းနေမြုပ်ဖို့တောင်းဝန်ပေးခဲ့တာ။အကိုဘယ်လိုလုပ်မှာလဲ။အကိုပြန်ပြေးရမှာပေါ့။နှုတ်မှန်စီကိုပြန်ပြေးရမှာပေါ့သူ့ကိုရန်သူတွေဝိုင်းနေပြီလားမဝိုင်းဘူးလားဆိုတာပြန်စုံစမ်းရမယ်ကျင်းကိုကပြောလိုက်တယ်ကျင်းကိုလည်းနောင်ကျောင်းလှည့်ပြီးတော့ပြန်လှည့်ပြေးပါလေလက်မပြေးလို့မဖြစ်ပါနှုတ်မှန်တယောက်တည်းဒုက္ခဖြစ်နေပြီတော့မယ်သူကပြေးရင်းနဲ့တွေးနေတယ်အစိတ်အေဂရီအဲ့ဒီနာမှာပုန်းကိုခြင်းခုန်နေမယ်
အစိုက်အကရေရောက်နေရင်မျက်နှာရှိကိုတိုင်းသမားလည်းရောက်လာနိုင်တယ်သူတို့မြောက်ကဘာလို့အဖွဲ့ကိုဖြိုးပြပစ်ဖို့ဘာကိုတုတ်တင်ကိုကြမ်းစီနေရလူတွေပဲနှုတ်မတရားထဲအလောင်းကိုမြုပ်ဖို့ကြမ်းစီနေတာတွေ့ရင်နှုတ်မကိုသူတို့တပ်ပြစ်ကြမှာပဲကျင်းကိုကဆယ်လီကခကြီးကိုအပြေးကလေးခကြီးပြန်ဆက်လိုက်ရတယ်အလောင်းမြုပ်ခိုင်းထားတဲ့နေရာကိုပြန်ရောက်လာတယ် တအုပ်တယောက်မှမတွေ့ရတော့ပါကျင်းကိုကနှုတ်ဝံကိုရှာဖွေတယ်လူကမတွေ့တဲ့အခါအလောင်းကိုတွေ့လို့တွေ့ညာနဲ့ရှာဖွေတယ်ဘလို့မှရှာဖွေလို့မရပါအလောင်းနှလုံးကိုတော့ငေးမြုပ်ပြီးစီးပြီးဖြစ်ကြောင်းကျင်းကိုသိလိုက်တယ်ဘာကြောင့်လဲဆိုတော့ငေးပုံမှုမှုတစ်ခုကိုတွေ့ရပြီးအဲ့ဒီငေးပုံတွေမှာမတ်တိုင်နှစ်တိုင်ဟိုတောင်မှစိုက်ထားတာကို ကျင်းကိုကတွေ့ရတာကြောင့်ပါကျင်းကိုကနှုတ်မှန်ကိုမတွေ့တဲ့အခါငကိုလမ်းမကြီးတိုင်ပြန်ပြေးလေတော့တယ်အဲ့ဒီအခါလမ်းခကြီးမှာတိုက်တန်ခိုက်တန်တွေကိုကြားလိုက်ရတော့တယ်ကျင်းကိုကတိုက်တန်ခိုက်တန်တွေကိုနားဆွင့်ပြီးအဲ့ဒီနေရာကိုပြေးပါတယ်ကျင်းကိုရောက်သွားတဲ့အခါတိုက်တန်ခိုက်တန်တွေကတိတ်ဆိတ်သွားတယ်အဲ့ဒီအချိန် လမ်းကြီးကနှုတ်မှန်ကိုထမ်းပြီးတော့ပြေးလာကြောင်တွေးရှိရတယ်။လမ်းကြီးကအသက်ကိုပြင်းစွာရှူဆိုင်နေရတယ်။အကိုကြီးနှုတ်မှန်ကျွန်တော်တို့အုပ်စုကြီးရှိရကိုရောက်လာတယ်။ဒါပေမဲ့သူကငိုးပြီးတော့မေ့လဲသွားတယ်။အဲ့ဒါကျွန်တော်တို့စိုးရိမ်တာနေအကိုကြီးစီခေါ်လာတာ။ကျင်းကိုကတပြင်းချလိုက်တယ်။တော်ပါသေးရဲ့။သူကလမ်းကြီးကိုမေးလိုက်တယ်။လမ်းကြီး သူကိုအောက်ချလိုက်ပါမကြရင်တတိယလာမှာပါခင်ဗျားသူ့မှာထမ်းရတဲ့ရောင်းပြရရှာကြည့်သေးလားမကြမီအဖွဲသားအားလုံးကကျင်းကိုစီကိုရောက်ရှိလာကြတယ်ဘိုးတိန်ဒေဝီကညီမတို့ကိုအဖိုးကြီးနောက်ကိုမလိုက်တော့ဘူးဘာဖြစ်လို့လဲဆိုတော့အကိုလည်းမရှိရတဲ့ကြောင်းအစိတ်အေဂရစ်ဖြစ်မှာမဖြစ်ဘူးမသေးကြတာကလည်းတချောင်းတို့ကြောင့်ပါနောက်ပြီး အကောင်နုမန်စီကိုပြန်သွားရင်အစိတ်အေဂရစ်နဲ့တွေ့ချင်းတွေ့နေလိမ့်မယ်ဆိုတာကိုတွေးပြီးတော့ညီမတို့အားလုံးအကုတ်စီလိုက်လာခဲ့တာပါ။ကောင်းပါရဲ့။ဒီမှာအစိတ်အေဂရစ်နဲ့တွေ့ချင်းတွေ့နေပြီ။မျက်နှာရှိခုလည်းရောက်ချင်းရောက်နေပြီ။လူအလုံးပြန်လာခဲ့ကြတာ။ဟုတ်ရဲ့လား။အလုံးပြန်လာခဲ့ကြတာပါ။အဲ့ဒီအချိန်တောအုပ်ထက်ကလက်ပြတ်တလို့မျိုး အယောင်တန်းတစ်ခုဝင်းလက်သွားတာကိုတွေ့လိုက်ရတယ်။ကျင်းကိုကလမ်းကြီးကိုပြောလိုက်တယ်။လမ်းကြီးတောအုပ်ထဲကိုသွားကြည့်ပါ။တိုင်းသမားတို့လည်းလှိုက်သွားပါ။တောထဲမှာဘာဖြစ်နေလဲဆိုတာကိုစုံစမ်းပါ။လမ်းကြီးနဲ့အဖွဲသားအချို့ပြေးသွားကြရင်မကြမီလမ်းကြီးကလူတယောက်ကိုထမ်းပြီးတော့ပြေးလာတယ်။ကျင်းကိုကရက်ကြည့်နေတယ်။လမ်းကြီးက ကျင်းကိုရှေ့ကိုရောက်တဲ့အခါသူထမ်းလာသူကိုချလိုက်တယ်။ကျင်းကိုကြည့်လိုက်တော့အဲ့ဒီသူအသက်မရှိတော့ကြောင့်သိလိုက်ရတယ်။ကျင်းကိုကလမ်းကြီးကိုပြောလိုက်တယ်။လမ်းကြီးခမရသူ့ကိုပေါ်မှာရှာကြည့်သေးရဲ့လား။ရှာမကြည့်မိပါဘူးအကိုလေး။ရှာကြည့်စမ်းပါဦးဗျာ။လမ်းကြီးကအဲ့ဒီလူကိုတကုံးလုံးနဲ့ရှာဖွေကြည့်တယ်။သူ့ကိုဟာ ဝေသားလေးတစ်ခုထွက်လာတယ်။ဝေသားပေါ်မှာခြံစိုးနဲ့စာလုံးတစ်လုံးကိုရေးသားထားတယ်။ခြံစိုးရဲ့စကားကအင်္ကာမဆုံးချင်းမပြည့်စုံချင်းဒုက္ခိတအတိတ်ပဲရပါတယ်။ဒုက္ခပါပဲရှုပ်ကုန်ပြီ။ကျင်းကိုကနင်းညူတော့ဘိုးတိန်ဒေဝီကပေးလိုက်တယ်။ဘာတွေရှုပ်ကုန်တာလဲအကိုရဲ့။ဒုက္ခိတကိန်းသားတွေလည်းပါလာပြီ။ ဘာတွေဖြစ်ကုန်လဲဆိုတာမသိဘူး။ကျင်းကိုကပြောလိုက်ပါတယ်။လမ်းကြီးကဝင်ပြီးတော့ပြောလိုက်တယ်။ဟုတ်တယ်အကိုလေး။ဒီလူကဒုက္ခိတကိန်းသားဖြစ်မယ်။သူ့ဘယ်ဘက်လက်ချောင်းငါးချောင်းလုံးကပြတ်နေတယ်။ကျင်းကိုကအဲ့ဒီလူရဲ့ဘယ်ဘက်လက်ကိုကြည့်လိုက်တယ်။မန်နေလက်ချောင်းလေးတွေကပြတ်နေတယ်။ဒုက္ခိတကိန်းသားတယောက်ဖြစ်မယ်သိလိုက်ရတယ်။ဟေးဖန်ကြီးက ကြည့်လေကျုပ်ကတောထဲမှာတကူရဲနေရတော့တိုင်းလောကကြောင့်မသိတာကများနေတယ်အဲ့ဒါကြောင့်
ဒုက္ခိတခံစားညီလေးသိတယ်လို့ပြောပါလားကျင်းကိုကခေါင်းကြည့်လိုက်တယ်ပြောပြပါမယ်အကိုကြီးကျင်းကိုကတေဆုံးနေသူကိုလက်ညှိုးထိုးပြလိုက်တယ်ဒီလူကခြံလင်းဝင်ရဲ့တပည့်တူပဲခြံလင်းဝင်ဆိုတာဘာတူလဲဟိဘတ်ကြီးကဝင်ပြီးတော့ကျင်းကိုကပြုံးလိုက်တယ်ပြောပြကြမှာပေါ့အကိုကြီးရဲ့ခြံလင်းဝင်ကဒုက္ခိတခိုင်းချုပ်ကြီးပဲသူလည်းကိုလက်အင်ကမစုံလင်ဘူးကိုလက်အင်ကမစုံလင်ဘူးဆိုပြီးတော့အထင်းတို့မသိလိုက်နဲ့တိုင်းပြည်မှာမှအဆင်ပြေကြတယ်ဟေးဖန်ကြီးဟာဒါရီတို့ကျုပ်တို့နားနေပါလေလက်တစ်ပတ်ပြတ်တိုင်းသမားတွေခြေတစ်ပတ်ပြတ်တိုင်းသမားတွေတော့မှရှေ့ကျသေးတာပဲသူတို့လိုကိုလက်အင်ကမစုံတဲ့လူကိုကျုပ်တို့အထင်မသိပါဘူးကျင်းပါကဝင်မေးပါလေခြံလင်းဝင်မှာဘာကိုရင်ကချွေရင်းနေရလဲအခုကျင်းကိုကဒုက္ခိတခံကြောင်အတော်လေးသိတာဟန်တူပါရဲ့တော်တော်ပြည့်ပြည့်စုံစုံပြောပြနိုင်တယ်ကျင်းကိုကခြံလင်းဝင်မှာချွေရင်းချက်ငါးချက်ရှိတယ်လက်ရည်ကအံ့ဩသွားတယ်ချွေရင်းချက်ငါးချက်ရှိတယ်ဆိုတော့နည်းနည်းတော့တော့ချွေရင်းချက်မှမဟုတ်တာဒီလူကတိုင်းပြည်နာမှာစွမ်းဆောင်နိုင်ချက်ရှိပါဦးမလားတမန်ဆိုရင်တော့မလွယ်တော့ဘူးကျင်းကိုကဟာရှိတာပေါ့သိရှိတာပေါ့ခြံလင်းဝင်မှာမျက်လုံးတစ်လုံးမရှိဘူးနှာခေါင်းပြတ်နေတယ်ဒေရွတ်တစ်ဖက်လည်းပြတ်နေတယ်အဆိုးဆုံးကတော့ရှာအပြတ်ခံရလို့စကားမပြောနိုင်ဘူးသူကခါကုန်းကြီးတယောက်လည်းဖြစ်တယ်အဲ့ဒီအချိန်နှုတ်မှန်တတိယလာတယ်နှုတ်မှန်ကိုကျင်းကိုကဆေးကြွေးထားတယ်နှုတ်မှန်တတိယပြီလားတတိယပါ ਈ အကိုကြီးတတိယရဲ့ထားရက်ကြည့်ပါဦးလူမယ်ကထားရက်လေးတယ်ခြေလက်တွေကိုလှုပ်ရှားကြည့်တယ်ပုံမှန်အနေအထိုင်းဖြစ်နေတယ်ပုံမှန်အတိုင်းပါပဲအကိုကြီးကျင်းကိုကတိုင်းသမားတွေအားလုံးကိုကြည့်လိုက်တယ်ကျွန်တော်တို့တောအုပ်တွေဝင်ကြည့်ကြပြီအခုတော့တောထဲမှာဘာမှလည်းမမြင်ရဘူးဘာမှလည်းမကြားရဘူးတောအုပ်ထဲမှာဘာမှမထူးကြရင်ရောက်ပြီးအရက်ကိုလိုက်မယ်အစိတ်ဧကရစ်ကိုတွေ့ကောင်းတွေ့ကြရမယ်လန်းကြီးကပြောလိုက်တယ်အကိုလေးအစိတ်ဧကရစ်ကညံနေညံနေများတယ်အခုလက်ရှိကျွန်တော်တို့နဲ့ရင်းမဆိုင်သေးဘူးအစိတ်ဧကရစ်ကိုကျွန်တော်တို့ကတူးချင်းတွေ့ရင်အစိတ်ဧကရစ်ကဖြားရောက်နိုင်မယ်လို့ကျွန်တော်ယူဆပါတယ်ခမရတတိပေးတာကျေးဇူးတင်ပါတယ်ကဲတော်တဲ့ဝင်ကြစို့ကျင်းကိုတို့ကတောအုပ်ထဲကိုပြေးဝင်သွားကြတယ်တောအုပ်ထဲရောက်တဲ့အခါဘယ်သူမှမတွေ့ရပါပြဒမရှင်နောက်ဒီမှာလေအလေးရောင်ပမာတိုင်းအောင်ဆောင်ရဲ့အပိုင်းဆက်ကိုထပ်မံတင်ဆက်ပေးသွားမှာဖြစ်ပါတယ်အားပေးနာဆင်ခဲ့ကြတဲ့အတွက်ပြဒမအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်